ရှင်ဒီနေ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကတော့ပြည်သူတွေထောက်ခုံစေမဲ့သတင်းကြီးပါ။နိုင်ငံတကာတရား ICJ ကနေစစ်ကောင်းဆောင်80နှစ်ဦးကိုဖမ်းဆီးနိုင်မဲ့ကြေညာချက်ထုတ်ပြန်လိုက်ပြီဆိုတဲ့သတင်းနဲ့အတူမြန်မာနိုင်ငံတဝန်းမှာဖြစ်ပျက်နေတဲ့သတင်းများကိုအချိန်နဲ့တပြေးညီတင်ဆက်ပေးသွားပါမယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မင်းအောင်လှိုင်သည်စာဖတ်နေသူပကြီဆွဲနေသူများနှင့်တွားရောက်တွေ့ဆုံမှုသတင်းထွက်ပေါ်မြန်မာစစ်တပ်သည်နိုင်ငံတကာဖိအားများမြင့်တက်လာလေကျေနပ်အောင်တစ်ခုခုလုံးပြမည်ဟုလုံးဝစဉ်းစားခြင်းမရှိစင်ကန်တော်တိုးဆက်၍မြစ်တွန်းတွန်းနေစေဖြစ်သည်တိုင်းပြည်ကိုမင်းတို့ထိန်းချုပ်နိုင်လိမ့်မည်ဟုယူဆနေစေဖြစ်သည်ထိန်းချုပ်နိုင်သည်ပဲဆိုစေဦးဘလို့ပုံစံနှင့်ဆက်၍အုပ်ချုပ်သွားကြမည်လဲမင်းအောင်လှိုင်သည်လက်နက်အားကိုဖြင့်ခေါင်းဆောင်အဖြစ်တက်လန်းလာခဲ့တော်လဲတနိုင်ငံလုံး၏ယွန်ရှာမုန်တီးမှုကိုခံနေရပြီဖြစ်သည်သူကဲသို့အခြေအနေမျိုးဖြင့်သမရလုံးမီလားဟုကြိုက်ရလူကိုလက်ညှိုးထိုးပြီးမေးအားလုံးကဒါမျိုးကြီးနဲ့တော့မလုတ်ပရစေနှင့်ဟုဖြေကြမိမှာအမှန်အကန့်နိုင်ငံတကာကလည်းငြင်းအားအောင့်ဤ၍ဆက်ဆံကြတော့မီမဟုတ်ယခုလိုပင်တရုတ်တို့လွှမ်းမိုးလာမည့်အရေးကိုတံပြန်ရင်းဆက်၍နေသွားကြမည်ထို့အပြင်စစ်ကောင်းဆောင်များသည်နိုင်ငံတကာတရားရုံးများဖြစ်သော ICC ICJ တို့တွင်တရားစွဲခံရဖို့အကြမ်းတင်နေသူများလည်းဖြစ်သည်ယခုပင်ဥရောပနိုင်ငံကြီးအချို့မှဂမ်ဘီယာနှင့်လက်တွဲလာခဲ့ကြပြီဖြစ်သည်ထို့သို့သောခေါင်းဆောင်များဆက်၍အုပ်ချုပ်သွားမည်အရေးကိုမြည်သူကအတိအမှတ်ပြုဆက်ဆံကြမည်နီအေယဝရီကမင်းအောင်လှိုင်သည်နောက်ထပ်6လတက်တန်းမတိုးမီဆရာသမားများဖြစ်သောဘိုတန်းရွှေဘိုသိန်းစိန်တို့နှင့်တွားရောက်တွေ့ဆုံခဲ့သည်ဟုသိရသည်မင်းအောင်လှိုင်၏လက်ချက်ဖြင့်ဘိုတန်းရွှေအင်မတန်မှဂုဏ်ယူခဲ့သည့်သမိုင်းတွင်မည်ဟုသူဖာသာယူဆခဲ့သော2008ဖွဲ့စည်းပုံကြီးကပြပြသွားခဲ့ရပြီးငင်းသမရဖြစ်ရေးအတွက်လူပေါင်းထောင်ချီ၍အသက်ဆုံးရှုံးနေကြရပြီဖြစ်မင်းအောင်လှိုင်သည်ယခင်ကနိုင်ငံတကာ၏ဖိအားများကိုကင်တွဲခဲ့ပူးသည့်ဘိုတန်းရွှေထံမှအကြံဉာဏ်များသွား၍တောင်းသည်ဟုယူဆကြရရှိနေကြောင်းဆိုဘိုတန်းသမဂ္ဂအားအမေရိကန်တို့တစ်ဖက်လက်နှင့်ဝင်ဆွတ်လို့ရအောင်အသုံးချနေသည်ဟုယူဆပြီးလွန်စွာမုန်းတီးနေသည့်မင်းအောင်လှိုင်ကိုလည်းထို့သို့ပင်အကြံပေးခဲ့ပုံရအမေရိကန်Richardson လိုမြည်သည့်ယာရုမျှမရှိပဲရောက်လာသူအားနန်းတော်ကြီးထဲတွင်တခန်းတနာအိတ်ခံခဲ့တော်လဲကလအထူးတန်တမန်နိုလင်းဟေစာကိုတော့တမင်တကာအစ်စ်နှင့်၍လက်ခံတွေ့ဆုံခဲ့သည်ထို့သို့တွေ့ဆုံခဲ့ခြင်းသည်တန်းရွှေအားတွားရောက်တွေ့ဆုံခဲ့ပြီးနောက်တွင်ဖြစ်၍ထိုအချက်ကိုအေယာဝရီကထောက်ပြနောက်ထပ်အချက်ကူလာမှတွေ့ခွင့်ရရန်အကျဉ်းချင်းတောင်းဆိုနေသောနိုင်ငံတော်အတိုင်ပင်ခံကိုလည်းထောင်ဒဏ်6နှစ်ထပ်မံချမှတ်ခဲ့ပြန်သည်နိုင်ငံတကာ၏တုံ့ပြန်မှုများအပေါ်မူတည်ပြီးဒေါအောင်ဆန်းစုကြည်အားတက်ညာစွာစဉ်းစားသွားမည်ဟုပင်နိုလင်းဟေစာအားချိန်ချောက်ခဲ့ပြန်သည်ထို့အပြင်ခင်ရီအားဝင်ကြီးရာရုမှဖယ်ရှားပြီးပါတီတို့ပြန်သွားခဲ့မှုပင်ဖြစ်သည်တန်းရွှေသည်ရင်းတီထောင်ခဲ့သောလစ်စအားပြန်၍ခေါင်းထောင်လာစေခြင်းနေပုံရှိသည်ဟုဆိုသည်ဒီအားကောင်းလာမည်အရေးကိုကြိတ်၍စိုးရိမ်နေသည်ပါတီအတွင်းဟိုလူမျက်နှာသာပေးဒီလူကိုဖိထားလိုက်နှင့်ဂိုင်းကနများကွဲနေစေခြင်းမိသားဖြစ်သည်လာမည်2023ရွေးကောက်ပွဲတွင်မြည်သူအနိုင်ရသည်ဖြစ်စေမြန်မာပြည်အားနောက်ဆယ်နှစ်အထိအုပ်ချုပ်သွားမည်သူဟုမင်းအောင်လှိုင်ကနိုလင်းဟေစာအားပြောခဲ့ကြောင်းလဲအေယဝရီသတင်းကဆိုကိုယ်တိုင်နိုင်ငံရေးစည်းပွားရေးတွင်ဘာအမျှော်မြင်မှမရှိမှန်းစိတ်ထဲကတည်နေ၍တိမ်ငယ်စိတ်ဖြင့်ဒေါအောင်ဆန်းစုကြည်အားယွန်ရှာမုန်တီးနေသောကြောင့်သူတို့နှစ်ဦးအကြားတွေ့ဆုံပွဲမရှိဟုလဲဆိုတန်းချို့ထင်မြင်ယူဆထားသလိုနိုင်ငံရေးကိုကွက်ကြော်ကြည့်နိုင်မည်သူဆိုလျင်ရင်းသမရဖြစ်ရေးကိုမြည်တို့မြဆက်၍ထောက်ခံသွားတော့မဟုတ်သူ့နေရာတွင်ပါတီမှတဦးနှင့်အစားထိုးပြီးသူအားနောက်ွယ်မှကြိုးကင်သည့်ပုံစံမျိုးချွေးသိမ့်ထားခြင်းပင်ရှင်အတီးတီးအဖို့တက်ကိုပိုင်ပိုင်နိုင်နိုင်မထိန်ချုံနိုင်တည်း၍ဘိုးမလို့ရတည်း၍ညီတို့မြဩဇာအာဏာရှိမလာနိုင်ဆိုသည့်အချက်ကိုကောင်းစွာသိနားလည်ထားကြပြီးလဲဖြစ်သည်ထို့အတွက်မင်းအောင်လှိုင်သည်အိမ်တွင်ထိုင်ပြီးပကြီဆွဲစာဖတ်နေကြသည့်တက်ကြားဦးများစကားကိုနားထောင်လို့ဟန်မရှိရင်တမရဆက်လုံးမိအရေးကိုအများစုကလက်ခံလို့စိတ်မရှိကြတော့မှန်းလဲသိနေပြီးသမီးများအားတိုင်းပြည်၏စီးပွားရေးလယ်မြို့ကိုညှစ်ထားလို့ရသည့်အနေအထားအထိရောက်အောင်လုပ်ငန်းများချပေးခဲ့ခြင်းဖြစ်ပုံရ။လက်မှာလည်းအစမ်းမဟုတ်မင်းအောင်လှိုင်၏နိုင်ငံနှံ့လှည့်လည်၍
当真也没呀，表内的是干么的？比爸妈比伢单比，别拉都得要意。谁姑爷爱买伢盖都骗内的嘛？天下最伢的土边都的淡水盖都么好？南岸那个空永暖，这伢说看伢米拉拉伢来西那边的一段片。老得啦，你诺因啥尼亚多？比都高贵一只破伢呢？啊，别有老奶米水女为人长，包小米所言骗奶为西的户。为啥你不压的特别高？你压呗，也是讲究的你来压呢。你呢？你是干么？在南岸容易偷看木片，阿刚拉你被骗的。你们没得有阿诺个，没好比哈，家的门里蒙冤来马基的，来老买 improvised explosives device。哎，虽然也打来马基骗拉你被唬，说的土地大名人是得意，你讲嘛？该看你目的，土色级楼宇没压的骗。特别呀，因阿高木拉是因听球员周扎内的身大细弱的户说的，一哭一卡，苗大尼牛也说呀的，克雷德木内，我来苗内苗人，比都也得配个配自家，欧球也出场那边。给，人那该得配撇到更安内，不得不忘得配苗的，因罗切狗有他呀，当然得打苗嘛，是当的那个撇脚臂，阳光那边罗蓝马吉博士，叫的卡古青草拉那边撇脚，是也切你里拉东德杜恩达尼戴维斯个 ，Asia Times 人也打他的，苗白内勒 KIA 内撇苗的，你吉那个是对他的未必蓝内米耶他蓝苗个，直接闹些白拉那边撇月，你讲，后达是得普阿塔尼亚的胡说。地震内老虎贵，火震内老苏嘎，西德面臭羊嘎，江边龙尼亚的生态这么拉难得呗？罗拉丹尼亚臭羊米的人讲，罗拉林东，俺呀这一天变价多多嘞，水果太多，米都米帮臭羊米熟的嘎，要说南京么西的地锅对呀的，你妈为丹布嘎绿色亚农一天加生多米片，那是你。个的，这男人龙骨 physically 没听从男的多嘞 ，psychologically 呀，比都这些容易偷看木也是你的嘛，这你他这你天下哪里比撇的？对，不等谁弄个，那是没有来意留言面过，偷看你家的啦，真的的嘛，是的的，你弄么欧洲亚人，你弄男人结果么来哪里，你妈比的，可把面包嘛，要别多肉迷糊，这唱歌呀，超神那个嘞个。我老是看他呀，都蛮骗人的。他上来我偷看个价钱撇的，一哭了，单比一抽查阿那说的，那收了该么点难多，谁打算拿奥转？这单比龙都卡深夜转的，偷身家也不撇烂人的，一都如意，第二都是木查昂亚米，都如撇不来是人傻阿松哥，一看比都比大瑞个不低。他给 PP 三亚的阿勇马如今家路牛东的片目是随着对过东三书记内配个贴心部多要你这马比如马来东三书记过偷看家独立个偷看不会比如你家吧的第四年员工马比如的路长期八位内偷看不会个八位独立也但过有等马继续拿